င်းနိုင်ရတငယ်ချင်းတွေလည်းပါတော့လေဖိတ်တော့ကျွန်တော်ဒီပွဲလေးကိုလာရောက်ပြီးတော့ကွန်ပျူတာချိမိပေးတာပါပြီးတော့လာရောက်ပြီးတော့လေ့လာတာပေါ့နော်ဟုတ်ကဲ့ရှိပါတယ်ဟုတ်ကဲ့ကျွန်တော်တို့ wire jk ဆိုပြီးတော့ကျွန်တော်တို့ရဲ့ဟိုဟာ page ကနေပြီးတော့ entertainment ပုံစံလေးလဲအဲ့လိုလေးလွှင့်ပြနေရပါတော့ fanny လေးတွေရော mtv လေးတွေရောသချင်းလေးတွေရောနောက်ဆိုလဲအဲ့လို show တွေနဲ့ live show တွေနဲ့ပတ်သက်တဲ့ဟာတွေလဲလာပါလိမ့်မယ်ဒါကလည်းကျွန်တော်တို့နဲ့ partner လည်းဖြစ်လာနိုင်ပါတယ်ခင်ဗျာတနည်းအချိန်ညကျွန်တော်တို့နဲ့လဲဒါပူပေါင်းလုံးဆောင်နိုင်တဲ့ media တစ်ခုဖြစ်လာနိုင်တယ်လို့လဲပြောလို့ရပါတယ်ခင်ဗျာဟုတ်welcome လို့ပါတယ်ခင်ဗျာဟုတ်ကဲ့အရေးချင်းရှိတဲ့လူကတော့အများအနေရှေ့သွားနိုင်ပါပဲလေဟိုမျောနေတဲ့သူတွေခိုနေတဲ့လူတွေကတော့ကြံခဲ့မှာပဲကျွန်တော်တို့လည်းအားကြောင့်အများအနေအလုပ်ကိုလုပ်နေရတယ်အလုပ်နဲ့ပြိတ္တနဲ့အလုပ်ဟိုဘယ်လိုပြောမလဲဆက်သွယ်မပြတ်အောင်အများအနေနေရတယ်အဲ့တော့အခုလုပ်တွေကတော့အများအနေလုပ်တယ်အဲ့တော့ဒီဝိနိုင်လည်းအများကြီးအလုပ်တွေလုပ်နေပါသေးလို့စစ်တောင်းပေးပါတယ်ခင်ဗျာ